ဒေါ်လာမနက်ခင်းမှာ We Fight for Freedom page ကမိတ်ဆွေများအားလုံးကိုဒေါ်လာမနက်ခင်းနေ့ရက်ကနှုတ်ဆက်ပါတယ်2024ခုနှစ်ဖေဖော်ဝါရီ2ရက်မနက်ခင်းဖြစ်ပါတယ်မနေ့ကဆိုရင်ကျွန်တော်တို့မိမြမပြည်ကြီးကိုပျက်စီးယိုယွင်းစေလိုတဲ့အင်အားစုတစ်ခုပေါ့ပြောရရင်တော့အာနာရှင်ဖက်စစ်တွေကိုထောက်ခံတဲ့အင်အားစုတွေ page မှာတော့ဝန်တားအလေးနဲ့ကျွန်တော်ကိုတည်ပြီးဆိုပြီးတော့သူတို့ချင်းချင်းမျှဝေသူတို့ချင်းချင်းစိတ်သက်ခွန်အားမူတည်ပေးနေကြတာပေါ့နော်ကျွန်တော်ကိုခမန်းမိတ်ဆွေတယောက်ကပေးပို့လာတယ်ပေါ့ကိုလူမျိုးစင်ရတဲ့ဒီကောင်းနေအနာသိပြီးနောက်ပိုင်းမှာပေါ့23ချိန်မြောက်ဖမ်းခံရပြီးပြီတဲ့အနည်းဆိုရင်17ချိန်မြောက်တည်တယ်ပေါ့တဲ့သူလှမ်းနောက်နေတယ်ပေါ့နော်သူကတော့မှတ်တမ်းတွေပြည့်စုံထားတယ်နဲ့တူပါတယ်ကျွန်တော်ကိုတည်ပြီးဆိုတော့ဗျာပြောချင်တာကျွန်တော်ဟာမကောင်းမှုကိုရှောင်ကောင်းမှုကိုဆောင်တယ်ဖြူအောင်စိတ်ကိုထားဖို့အများအားကြိုးစားနေတယ်လို့တယောက်ဖြစ်တယ်ကျွန်တော်ပြောလိပြောထားစကားရှိပါတယ်ကျွန်တော်ရဲ့ဖြစ်ချင်ဆုံးဆန္ဒဟာဘုံကြီးချုပ်တယ်လည်းမဟုတ်ဘူးဓမ္မတာလည်းမဟုတ်ဘူးယာရုကြီးတဲ့အာနာကြီးတဲ့လူလည်းမဟုတ်ဘူးငွေကြီးစည်းစိမ်နေအမတန်ချမ်းသာတကြည်တက်ကြွယ်ဝတဲ့လူလည်းကျွန်တော်ဖြစ်ချင်တာမဟုတ်ဘူးလို့ကျွန်တော်ဖြစ်ချင်ဆုံးဆန္ဒဘာလဲဆိုရင်အကြောင်းမျိုးကြောက်ပေါ့ကျွန်တော်တည်သွားတဲ့အခါယောဂဘုရားကြောက်ပဲတည်တည်လက်တပြတ်ပဲဘုံစံကြည်စံမှန်းလို့ပဲတည်တည်ကျွန်တော်ဝိညာဉ်ကျွန်တော်အသိစိတ်ခန္ဓာအသိစိတ်ကျွန်တော်ရဲ့ရုပ်နဲ့နာမ်ပေါ့နော်ကျွန်တော်ရဲ့နာမ်အသိစိတ်ကကျွန်တော်ရုပ်ဆိုတဲ့ကိုယ်ခန္ဓာကြီးကခွာသွားတဲ့အချိန်ကျွန်တော်လူကဘာမြေမှာခြံထားခဲ့ရမယ်ကျွန်တော်ရဲ့ရုပ်ဆိုတဲ့ရိုးစုသွေးသားအစုပိုင်းမှာကျွန်တော်ထင်ဟပ်ဖော်ပြပေးလိုက်နိုင်တဲ့တခုလေးသောကျွန်တော်ရဲ့နောက်ဆုံးလက်ဆောင်ဖြစ်ကျွန်တော်မျက်နှာလေးမှာအပြုံးလေးပဲထင်ကြံစေခြင်းလေဆိုတာကျွန်တော်ရဲ့အမြင်မှဆိုမျက်မှန်ကျဲလို့ကျွန်တော်ခဏခဏပြောပါတယ်Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Baseball Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ရဲ့ Channel ကဒီနေ့စဉ်ရက်တိုင်းမှာသတင်းတွေကိုတင်ဆက်ပေးနေတာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့ Channel မှာနေ့တိုင်းမှာ live issue အားပေးနိုင်ပါတယ်လို့ဖိတ်ခေါ်လိုက်ပါတယ်နော်ကျွန်တော်ဆက်လက်ပြီးတော့ video ကိုတောင်းမှ reaction လုပ်ကြည့်လိုက်ပါမယ်ဒါဒေါန်ဆန်းစုကြည်ပြောသလိုပေါ့သူ့ရဲ့ဒေသန်းစာမှာပါသလိုလုံးဆရာရှိတဲ့ကိစ္စတွေကိုသူမှလှုပ်ဆောင်သွားခဲ့ပြီဆိုတော့ဒါဒီဟာရဲ့အနစ်ချုပ်ပါကျွန်တော်တို့ခေါင်းဆောင်ကြီးရဲ့သူ့ရဲ့ဒေသန်းစာလေးလို့ပြောတဲ့စအမှားစကားလေးအတိုင်းလုတ်ရရှိတာကိုလုတ်သွားပြီးတဲ့လူလုတ်နိုင်တယ်လို့လုတ်သွားပြီးတဲ့လူတွေဟာလောကကြီးကိုနောက်လူနောက်လာနောက်သားတွေနောက်ဆုံးကြည်ကြံခဲ့မဲ့ရုပ်ခန္ဓာမှာအပြုံးတစလေးမြင်ရင်ပဲစိတ်ခွန်အားတွေဖြစ်စေချင်တယ်ပေါ့ဖြစ်သွားနိုင်တယ်ပေါ့ဒါကျွန်တော်ရဲ့အမြင်မှားဆုံးမျက်မှန်းချက်ဖြစ်ပါတယ်ဘာမှဘန်းရင်းချက်မှတိမ်မောထောင်တောင်းချီဆုထားလဲဒါအကျိုးမဝင်ပါဘူးယာရုဘလောက်ကြီးကြီးပါခြေနဲ့ချိုင်အားလုံးဆွံ့ရမှာနောက်ဆုံးကိုယ့်ရဲ့ခန္ဓာအသက်ဆိုတာတော့ဆွံ့ရမယ်အဲဒီမမြဲသောသဘောတည်တာမြဲသည်ဆိုပြီးတော့မြတ်ဗုဒ္ဓဟောသလိုပဲဒီလောကကြီးမှာမမြဲဘူးဆိုတဲ့သဘောတရားတစ်ခုပဲမြဲတာပါကျန်တာဘာမှမမြဲဘူးဆိုကြည့်ရတဲ့တဏှာတစ်ခုပေါ့အဲ့တော့ကျွန်တော်တို့တည်ပြီးဆိုပြီးတော့လွင့်နေတဲ့ပြောနေတဲ့လူအုပ်စုဝင်းဝိုင်းဝင်လဲကျွန်တော်အပြစ်မဆိုပါဘူးတို့တွေရဲ့အသိစိတ်ထဲမှာဒီအတ္တဓိမာနတွေနဲ့လူတစ်ပါးသားကိုပျက်စီးစေလိုတဲ့နိုင်ငံတော်ကြီးကိုပျက်စီးစေလိုတဲ့ရည်ရွယ်ချက်တွေရှိနေတာဆိုတော့ပြောချင်တာကမောင်ပေါချိုင်းကျိုင်းဆိုတဲ့အကြောင်းကျွန်တော်ငငယ်အသိငယ်ဖူးပါတယ်နော်မိမနေအသက်ရှည်သွားပါပါပါများခီးရောက်ပေါ့နော်မောင်ပေါ့ချိုင်းထုံနှလုံးမှုပြီးတော့အသက်ရှည်အောင်နေကြရဆိုတော့ကျွန်တော်လည်းကျွန်တော်ဘေးပညာတွေမှာအန္တရာယ်အများတန်းရှိနေပါတယ်အန္တရာယ်အများတန်းရှိနေပါတယ်အများတန်းလည်းဒီတိုက်ပွဲတွေရှိနေပါတယ်ဆိုတော့ကျွန်တော်ပြောချင်တာကအခုဒီရဲ့ပိုင်းမှာပြည်သူစစ်ဥပဒေဆိုပြီးတော့စစ်မှုထမ်းခိုင်းရတဲ့ဒီလူငယ်တွေနဲ့ပတ်သက်ပြီးကျွန်တော်ပြောချင်တာလေးရှိလို့ပါတော်တို့ဒီကရီဘီယံနဲ့အထိဆက်နေတဲ့အနီးဆက်ဆုံးနေရာမှာပင်လောင်းဆိုတဲ့စခန်းမြို့ရှိပါတယ်ပင်လောင်းရဲ့ဒီစစ်တင်တန်းချောင်းနေမှာအခုလူငယ်ပေါင်းများစွာပေါ့ရာနဲ့ချီပြီးတော့စစ်တင်တန်းနေအပူတင်းလာပြီးတင်နေတာတွေ့ရတယ်ချူသောလူငယ်တွေကစိတ်မပါလက်မပါဘူးဆိုတာကိုလည်းလှမ်းမြင်နေရတယ်တဲ့နောက်ဒီမြမပြည့်ရဲ့နေရာနှံ့ပေါ့အရာရီတိုင်းတို့တန်ညင်းတို့ဟိုးအထက်ဖက်ကညာဖက်ကမတုံးနိုင်ဘူးခဏလေးညာဘက်ကလူတွေရှိရပြောပြလာတဲ့အနေထားတွေကသူတို့ကိုလိန်ညာပြီးတော့မဖြစ်မနေအတင်းတမစစ်မှုထမ်းမှုစင်းသွင်းမဲပေါက်တဲ့အခါမှာတဲ့မဲပေါက်သွားတဲ့လူသုံးမှုအတွက်ဆိုရင်တချို့ရွာဆိုကြက်သိန်း20ကြက်သိန်း30ရွာတွေကအိမ်ရန်ကြီးအတင်းတမစုဆောင်းကောက်ခိုင်းပြီးတော့ပေးလိုက်ကြရတယ်ပေါ့သူတို့ပြောတာကမစုဆောင်းခင်မဲမနိုင်ခင်မှာပြောတာမင်းတို့ဒီမှာမဲနိုင်လို့ပေါက်ရင်မင်းတို့ဒီရက်ကွက်ဒီကြီးရွာပတ်ဝန်းကျင်ဒီမြို့နယ်မှာပဲမင်းတို့စစ်မှုထမ်းမှာဖြစ်တယ်တခြားမြို့နယ်တွေပို့မှာမဟုတ်ဘူးစ
ဆိုတော့တချို့ယုံကြတယ်ပေါ့ဩဒီမှာပဲဆိုတော့ငါမိဘအင်းနဲ့တွေ့နေမှာပဲငါတို့တစုံတရာဖြစ်လို့ရှိရင်အဲငါတို့မိဘတွေအခုညီနဲ့ငါတို့ကဲလိမ့်မယ်ဆိုပြီးတော့တချို့ကထင်ကြတယ်ပေါ့ဒါမှမဟုတ်ဘူးလက်တွေ့ကြတော့အခုဖြစ်နေတဲ့အခြေအနေအားလုံးသိမှာပါဒီဘက်ကစေတနာကြောင်တစ်ခုကနေအတင်းစုဆောင်းသွားတဲ့အစ္စလမ်ဘာသာကိုးကွယ်သူလူငယ်တယောက်ကိုစေတနာကြောင်မှာအတင်းနမဝတ်သားကျွေးတယ်ဟိုကမစားနိုင်တော့အာထမင်းနှစ်ရက်ငတ်ထားတယ်နောက်အတင်းကျွေးတယ်ဟိုကမစားဘူးခံရင်တော့ရိုက်တက်လိုက်ကြတယ်ဆိုတော့ဒီဖက်စစ်ကျမ်းဖက်အာနာရှင်တို့ရဲ့လက်ပါစီတွေဟာအဆုံးစုံထိရုပ်ကမ်းမှုပေါ့ဖြစ်ပေါ်လာကြပြီအတင်းနမစုဆောင်းနေသူတို့ရတော့ခိုင်းနေပူဆိုးတာသူတို့ပြီးတဲ့ဂရီသူတို့မတီးတာဖြစ်တယ်အခုဆိုရင်ပင်လောင်းဖက်ရောက်လာပင်လောင်းဖက်ရောက်လာတဲ့စစ်တင်နန်းအောင်ရောက်လာလူငယ်တွေကြည့်လို့ရှိရင်တန်လင်ဖက်တို့ AR တိုင်းကဖက်တို့စားတဲ့ဖြစ်ပါလာပြီသူတို့တွေဟာမကြခင်ကလင်းဒီကိုအပြင်းထန်ပြန်ထိုးစစ်ဆင်ဖို့လူသားလှိုင်းလုံးတရံနဲ့အသုံးပြုဖို့အတွက်အဲသူတို့စူးစမ်းလာကြတာဖြစ်ပါတယ်ဆိုတော့ကျွန်တော်ပြောချင်တာဟာကျွန်တော်နိုင်ငံကြီးဟာတိုးတက်ဖို့တာယာဝါပြောစီပင်အေးချမ်းဖို့အချိန်ကတော့ရောက်ရှိလာပြီဖြစ်တယ်တိုးတက်ဖို့တာယာဝါပြောစီပင်အေးချမ်းဖို့ဆိုတာဟာဒီနိုင်ငံမှာလူဘာလာတွေအချင်းစာရိုက်တာမဲ့သောတတိဆန်စိတ်နဲ့အသက်ရှင်သောလူတွေအမှန်နဲ့တရားကိုမသိဘဲနဲ့ရရစားစားဖြစ်လို့နေမယ်ဆိုတော့အဲပေါပန်း40စိတ်နေရှိတဲ့လူတွေတော်တော်ကြီးကိုရော့ပါသွားမှနိုင်ငံတစ်ခုကအေးချမ်းတာရမှာဖြစ်တယ်။နိုင်ငံတစ်ခုမအေးချမ်းမှုမတရားဘူးဆိုတာကစောစောလေလောဘဒေါသမောဟကြီးတဲ့လူတွေလူတလိษံတွေပေါ့တလိษံဆိုတာအိတ်စားကမသုံးခုကလွဲလို့ဘာမှမသိတဲ့ဟာကိုတလိษံလို့ခေါ်တယ်။ကျွန်တော်တို့လူသားတွေမှာလည်းအိတ်စားကမဆိုတဲ့သုံးခုကိုပဲအများအားစဉ်းစားနေတဲ့လူတလိษံတွေများနေတယ်။များတယ်နော်အဲ့တော့အဲ့ဒီလူတလိษံတွေရှိနေလို့လည်းပဲကျွန်တော်တို့တော်လိုင်းရာကြာနေတာဖြစ်တယ်။တကယ်ဒါတိုင်းပြည်မှာရှိတဲ့လူကြီးတန်း50ကျော်မှာတန်း30ကလာတခဲနဲ့ဖက်စစ်အာဏာရှင်စနစ်ကိုရက်တိကွေမရစေရဆိုတဲ့လူစိတ်စစ်စစ်နေပေါ့အိစားကာမ3ခုထဲမှာပဲနစ်မျောမနေပဲနဲ့လူရဲ့မျိုးဆက်တာဝန်ဖြစ်ငါတို့နိုင်ငံသားတွေနောက်လန်နောက်သားတွေကောင်းစားဖို့အတွက်ငါတို့မှာတာဝန်ရှိတယ်ဆိုတဲ့လူစိတ်ကိုမွေးပြီးတန်း30လောက်ကလာတပြိုင်တည်းလို့ကြည့်ဖက်စစ်အာဏာရှင်ဟာ2021ခုနှစ်ဖေဖော်ဝါရီ1ရက်နေ့ကနေစပြီးတော့ March April 2လလောက်ပဲနေပြီးသူပြုတ်ကြမှာသူလုံးဝထွက်ပြေးရမှာတော်တော်အခု3နှစ်ကျော်ကြာသွားပြီတိုက်တယ်လူတွေအများကြီးတိုက်သူတော်ကောင်းတွေသူရဲကောင်းတွေအများကြီးအသက်ပေးဆန့်လန့်နေရတယ်အခုမှကျွန်တော်တို့ကအာဒီတိုင်းနယ်ပြည်နယ်ရဲ့ဒီတိုင်းသားဒေသအချို့ကိုပဲကျွန်တော်တို့ထိန်းချုပ်နိုင်ပြီးတော့မြေပြန့်လို့ခေါ်တဲ့ပြည်မာကြီးတွေမြို့ကြီးတွေမှာတော့သွားမပြက်စားမပြက်လူတလိษံတွေပျော်ပါမပြက်ဖြစ်နေကြတာတွေ့ရပါလိမ့်မယ်အဲ့တော့အဲ့လိုလူတလိษံစိတ်ရှိတဲ့လူတွေရှိနေသေးလို့တော်လိုင်းကြာနေတာဖြစ်တယ်ဒါကြောင့်တချို့ကကျွန်တော်လာမေးတယ်အာမင်းတို့လုံနေတော်လိုင်းကြီးဘယ်တော့ပြီးမှလဲဆိုကျွန်တော်လာမေးတယ်ကျွန်တော်ပြန်ပြောလိုက်တယ်လူစိတ်ရှိတဲ့လူနဲ့လူတလိษံရှိတဲ့လူတွေမှာခင်ဗျားဘယ်တွေကပါလဲလူတလိษံဆိုတာအိစားကာမနဲ့အချောင်းကြီးနေပြီးတော့နိုင်လိုင်းအောင်လန်ထွက်ထူမယ်မနိုင်ရင်အသက်ဆုံးရမယ်တိုက်ရမယ်ဆိုရင်ငါနဲ့မဆိုင်သေးဘူးဒါငါအလုပ်မဟုတ်ဘူးဆိုပြီးတော့ကိုယ်ပဲပျော်မပြက်ပါမပြက်တောက်မပြက်စားမပြက်နေတဲ့လူကလူတလိษံမယ်အဲ့တော့ကျွန်တော်ပြန်ပြောပြလိုက်တယ်အဲ့တော့လူတလိษံတွေဟာအခုဆိုဘာဖြစ်လဲသတင်းလည်းမဖတ်ဘူးတိုက်ပြီးဘာဖြစ်နေလဲတော့လည်းလိုက်မလေးလာဘူးကိုယ့်အနာဂတ်ကိုဘာဒီဖြစ်စီ၆ချားနေရဆိုလာလည်းမစင်စားဘူးရရစားစားနေရတဲ့ဘဝမှန်တကယ်ကဟုတ်ပါတယ်တချို့ကပြောပါတယ်ကျွန်တော်ကဖုန်းဖို့မတက်နိုင်လို့ပါအာအင်တာနက်ဖို့မတက်လို့မဆိုင်ဘူးဒါလည်းinternet ဖို့မတိုက်နိုင်တဲ့တခုတည်းပဲလောကပတ်ဝန်းကျင်သတင်းကိုမသိဘူးဆိုတာဒါလက်ခံနိုင်တဲ့အကြောင်းပြချက်မဟုတ်ဘူး။ဒါဆိုရင်ညာအမှန်နဲ့တရားဝအခြေတည်ပြီးငါတို့နိုင်ငံဘာဖြစ်နေလဲ။ငါတို့တော်လန်ရေးဆိုတဲ့တော်လန်ကြီးမှာဘသူတွေကဘလို့ဝင်နှွဲနေတယ်။ဘလောက်ထိသူတို့ဘက်ကအမှန်နဲ့တရားကိုစံချိန်ညွန်းပြပြသသာပြနိုင်ပြီးတော့ငါတို့အတင်းသမားအုပ်ချုပ်ဖို့ကြိုးစားနေဆိုတဲ့ဖက်စစ်အကြမ်းဖက်တွေကဘလောက်အမှန်နဲ့တရားပျောက်ဆုံးပြီးရက်ဆက်ကြမ်းကြုတ်မှုတွေပြေးဝနေတယ်လေ။လေ့လာပြီးရင်လူစိတ်စစ်စစ်နဲ့။အော်ငါတို့မှလည်းပဲငါတို့အနာဂတ်ကိုထုစစ်ဖို့တာဝန်ရှိပါလား။ငါတို့လုံးမငါတို့ကိုလုံးမကိုစားရဆိုပြီးညင်နေမနေပဲနဲ့ငါတို့အနာကကိုငါတို့ဝိုင်းဝန်းအတူထုစစ်မှငါတို့အနာကတာယာလှပတောက်ပမှာပါလားဆိုပြီးတော့ဝိုင်းစင်စားကြရမယ်အချိန်မှာတချို့သောလူငယ်လူလက်တွေဟာရေဒီယိုလည်းနားမထောင်ဘူးသတင်းလည်းမကြည့်ဘူး Facebook တွေပါလည်းသုံးမအပျော်အပါတောက်စားအရန်ကားလောင်းကစားဒီလောက်ပဲကြည့်ကြပြီးတော့ပတ်ဝန်းကျင်ကိုနိုင်ငံရေးဆိုငါနဲ့မဆိုင်ပါဘူးကွာဆိုပြီးမိတ်နေတဲ့လူဒန်းစားအတွက်အခုချိန်ဟာတက်ရောက်မှုအပြင်းထန်ဆုံးဖြစ်လာမှာဖြစ်တယ်တစ်ခါပြန်လဲနိုင်ငံကြီးတစ်ခုတာယာဝါပြောဖို့ဆိုရင်ပေါပန်းစားပေါပန်းပေါအောက်တန်းစားလူတွေအောက်တန်းစားဆိုကျွန်တော်ပြောတာဆင်းရဲသားကိုဆိုတာမဟုတ်ဘူးเนาะဘယ်လောက်ကြီးပဲချမ်းသာနေတယ်ဥပမာဆိုကမ္ဘောဇာဘိုင်ရှင်တို့ဘန်ပိုင်ရှင်တို့တိမ်ပေါင်းတန်ပေါင်းဘီလီယံပေါင်းချမ်းသာပြီမဲ့သူစိတ်ကအမှန်နဲ့တရားကိုလိုလားပြီးတော့တိုင်းပြည်သားအချိုးစီးပွားကိုမစင်စားဘူးဆိုရင်ကမ္ဘောဇာဘန်ဆိုတဲ့ဘန်ပိုင်ရှင်ကြီးလဲအောက်တန်းစားပဲကျွန်တော်ပြောချင်တာဟုတ်အောက်တန်းစားစိတ်နဲ့နေတဲ့လူတွေနေသွားမှဒီနိုင်ငံဟာတရားဝါပြောမှဖြစ်တယ်အဲ့တော့ဒီ like ကိုကြည့်နေတဲ့လူတွေကထပ်မံမျှဝေပေးမဲ့လူတွေအတဆင့်ကြည့်ရှုမဲ့ကျွန်တော်တို့တိုင်းသူပြည်သားတွေကိုစဉ်းစားပါပြန်တွေးပါကိုကိုမှန်ထဲမှာကြည့်ပြီးတော့ကိုမျိုးလုံးကိုတေးချပြန်ကြည့်ပြီးတော့က
ိုဖျက်ဆီးခဲ့တဲ့အတိတ်သမိုင်းပုံရိပ်နဲ့ကိုဒီနေ့လုပ်နေတဲ့အလုပ်တွေကြောင့်ပြန်စဉ်းစားပြီးတော့ငါဟာအောက်တန်းစားလားနိုင်ငံသားကောင်းပြည်သားကိုစူးစမ်းနေတဲ့လူလားကိုကိုပြန်စဉ်းစားပါအဲ့တော့အောက်တန်းစားတွေတဖြည်းဖြည်းရောပါသွားမှတိုင်းပြည်ဟာတန့်ရှင်းလာမယ်ဝိုင်းဝန်းကြိုးပမ်းပြီးအဖက်အမောက်နေပြီးတိုးတက်မှုအသီးပွင့်နဲ့အောင်မြင်မှုအသီးပွင့်နဲ့ရင်းချမ်းမှုအသီးပွင့်နဲ့ရလာနိုင်ငံသားကောင်းစိတ်သက်ရှိတဲ့သူတွေကနိုင်ငံကောင်းမှုအတွက်ညီပေါင်းစုံနဲ့မိမိရဲ့ဆန္ဒကိုတိတ်ခါနဲ့ထိတ်မိမိရဲ့ဆန္ဒတွေရှိတယ်မြေလူတိုင်းဟာမိသားစုကောင်းကျိုးဖြစ်စီလို့သိချမ်းသာလို့သိကြီးပွားလို့သိရာထူးရောက်မိမိရဲ့ဆန္ဒကိုနိုင်ငံသားကောင်းဆိုတဲ့တိတ်ခါနဲ့ထိတ်ပြီးတော့ကြိုးပမ်းကြမယ်နိုင်ငံသားကောင်းတွေများမှဒီနိုင်ငံဟာမြန်မြန်လွတ်လပ်မယ်တိုးတက်မယ်ငြိမ်းချမ်းမှာဖြစ်တယ်အခုတော်လှန်ရေးရဲ့ဝင်းထဲမှာရောက်နေတဲ့65ရာခိုင်နှုန်းဟာနိုင်ငံသားကောင်းစိတ်နဲ့ကိုယ်ခံယူချက်ကိုကျင့်သုံးပြီးတော့ကိုယ့်ရဲ့ဆန္ဒတွေကိုကိုယ့်ရဲ့တိတ်ခါကိုယ့်ရဲ့လူသားဒီညီမှန်းချက်တွေနဲ့နော်ထိမ့်ချုပ်ပြီးတော့ဝင်ဆင်နွှဲနေတဲ့လူတွေပဲဖြစ်တယ်ဆိုတော့ဆက်ပြောချင်တာကအခုအောက်တန်းစားလို့ပဲခေါ်လူတလိပ်ဆန်လို့ပဲသုံးပတ်ဝန်းကျင်ကိုရဲရင်ပြောင်ပြောက်စွာနဲ့အမှန်တိုင်းမဆုံးဖြတ်မသုံးသတ်နိုင်ပဲဝီလီနေတဲ့လူတန်းစားတွေထဲကအများစုဟာအခုဆိုရင်ဖက်စစ်အကြမ်းဖက်ဝါဒီရဲ့မှိုင်းတိုက်ဆွဲဆောင်စီယုံချင်းကြောင့်စစ်မှုထမ်းဆိုတဲ့အထဲမှာသူခေါ်သွားပထမဆုံးစလိန်နေတယ်အလိန်ခံလိုက်ပြီဒီမျိုးနယ်တဲမှာပဲမင်းတို့အမှုထမ်းမှာဖြစ်တယ်ခေါ်လိုက်တယ်အာယုံကြည်ပြီးငါအေးမေးဖြစ်နေယုံနာကိုဖက်စစ်အကြမ်းဖက်ဝါဒါပြောဟိုဥစားနိုင်ငံကောင်းဆောင်တယောက်ပြောခဲ့တယ်လို့ပါပဲဟောဟိုဖက်စစ်အာဏာရှင်တွေရတဲ့ပေါ်ဆောင်မယ်ဆိုတဲ့ဒီမိုကရေစီဟာတဲ့ဖာကောင်းကပြည်တစားပပျောက်ရေးလုပ်တယ်လို့ပဲဖြစ်လိမ့်မယ်ပြောတယ်လို့ပေါ့အခုအာဏာရှင်ဆိုတဲ့ဖက်စစ်တွေကပြောတယ်ဟာဒီမျိုးနယ်တဲမှာပဲမင်းတို့ဟိုကိုပြန်ပြီးတော့တာဝန်ချထားမှာဖြစ်တယ်ဆိုပြီးခေါ်အခုတော့ရောက်ချင်းဖုံးသိမ်းမိသားစုနဲ့ဆက်သွယ်ဖြတ်အသေးပြီဆိုတော့အလောင်းပြန်ပေးလိမ့်မယ်ဒါတော့မှစကြောရေးနဲ့စစ်တင်နှမ်းမှာတည်လို့အလောင်းပြန်ရလာဆိုတော့အခုဆိုရင်ပေလောင်းဖက်အပါဝင်ရမဲသိမ့်ကအပါဝင်လက်ကျင်ကြောင်းနေမှာတောင်နှင်းကြီးဖက်မှာအပါဝင်လက်ကျင်ကြောင်းနေမှာအပြင်းထန်မောင်းနေစိတ်သက်ပိုင်းဆိုင်ရိုက်သွင်းတယ်ဆိုတော့သူတို့မှာကနီးပညာတွေရှိနိုင်တယ်ပထမဆုံးကအုံနောက်စေးကြောတဲ့နီးပညာပေါ့အုံနောက်ကို brain wash လုပ်လိုက်တယ်အုံနောက်လူအဝိတ္တိပကံအိုးအခွက်တွေတင်စေးကြောတာမဟုတ်ဘူးလူအုံနောက်ကလည်းစေးကြောလိုက်ရတယ်အကြောက်တရားတွေကျွန်တော်တို့မသိနိုင်တဲ့အဆင့်မြင့်တဲ့နီးပညာဈေးဝါးတွေလည်းတုံးကောင်းသုံးနိုင်တယ်လူစိတ်အုံနောက်ထဲမှာမှတ်ဉာဏ်တွေကို format ချသလိုချပလိုက်အုံနောက်ထဲမှာမှတ်သားလာလိုက်ပါညာတော်တော်များများကိုဒီကောင် format ချတော့တုံးတန်းဟိုကောင်းကောင်း coding လုပ်ထားတဲ့လူတွေဟာသူ့ရဲ့စိတ်တဲ့ပိုင်းအတွေးခေါ်ပိုင်းဆိုင်ရာအကုန်လုံးပပျောက်သွားပြီးတော့ရိုက်သွင်းတဲ့ဒါဝဲလို့ရမယ် must do ဒါဝဲတွေ့ရမယ် must think ဒါဝဲမဖြစ်မနေဆရာမယ် must eat ဆိုတဲ့အထဲမှာအတင်းထဲမှာရိုက်သွင်းပြီးတော့လူစစ်စစ်ကနေပြီးတော့လူဝိညာဉ်ရှိသောစိတ်ရုပ်တစ်ခုတစ်ရုပ်တစ်ပွဲအပြောင်းခံသွားရနိုင်တယ်ဒီပညာတွေရှိတယ်ဈေးဝါးတွေရှိတယ်ရိုက်သွင်းတဲ့အကြောက်တရားပြင်းပြင်းတွေရှိတယ်ဆိုတော့သောသောလိုလူအန္တာတွေဒီကောင်းကောင်းမတွေးနိုင်တဲ့ဝီလီလီလူတန်းစားတွေဟာအခုဆိုရင်ဧပြီတကြံပြီးထီတော့မဆောက်မဲနဲ့စိတ်အင်အားလုံးဝမရှိတော့လို့အတင်းတမစင်ခေါ်တတင်းရဆိုတန်လင်ဘက်ကနေကားလိုက်ပြီးသွားတယ်ပြောတော့တန်လင်မှာပဲလေ့ကျင့်မယ်ပြောဘယ်သွားလဲတောင်ကြီးဘက်ကိုပို့လိုက်တယ်နော်တောင်ကြီးကနေပင်လောင်းဘက်လာမယ်ဆိုတော့သူတို့စစ်တင်တာအပြင်းထန်လုပ်ပြီးတော့ဒီနိုင်ငံသူနိုင်ငံသားအချင်းချင်းကိုပဲဝီလီလီလူတန်းစားတွေကိုအဲအားသူတို့အကြည့်လိုက်တော့ဒီစနစ်တကျလုံနေတရားမော့ဗျာတွေ့လားတို့တက်မတော်ကြီးကတီချာလုတ်တာဟောယူနီဖောင်းတွေထုတ်ပေးနေတာတွေစစ်တင်တန်းကြောင့်စနစ်ကျလေ့ကျင့်နေတာတွေဟေးမှန်နေနှစ်ပေါင်း80စနစ်တကျတိဆောက်လာခဲ့တဲ့စစ်တပ်တရက်ကတော့စစ်ယူနီဖောင်းအလုံးလောက်ရှိလိမ့်မယ်စစ်လက်နက်ပစ္စည်းအလုံးလောက်ရှိလိမ့်မယ်တို့တော့သူတို့မှမရှိတာဟာပြည်သူကိုကာကွယ်ဆောက်ရှောက်အောင်ဆိုတဲ့စစ်သားကောင်းတွေဝီဉဉ်ပြင်းမရှိတာဖက်စစ်အကြမ်းဖက်တွေကအပေါ်ကနေဖက်စစ်ဝါရကိုလွှမ်းမုတ်ပြီးတော့စေခါကြီးကိုတရားအုပ်ထားတယ်လို့မျိုးအပေါ်ရံပဲစီကံကောင်းတဲ့တပ်မတော်တရားဖြစ်နေတဲ့အောင်နိုင်ငံတကာကိုလှည့်ဖြားဖို့ကြိုးစားနေကြတာဖြစ်တယ်ဆိုတော့လူသားလိုင်းလုံးစစ်စင်တဲ့တံတန်းနဲ့အခုအတင်းအမစစ်မှုထမ်းပြီးအတင်းသွင်းလာပြီးနှစ်လလောက်ရက်တို့တင်တန်းပေးပြီးတနက်ကင်ခိုင်းတို့မဟုတ်ပေါ်တာထိုင်ခိုင်းတို့မဟုတ်မိုင်းကိုအတင်းအမလူသားနဲ့တတိုင်းလုံးရှင်းခိုင်းမယ်ဆိုတော့လူငယ်ဝေလီလီလူတန်းစားဟာအမြောက်များတည်ကြည်ရဖို့ရှိလာပါတယ်ဒါပေမဲ့စစ်တုတွေဒီတချို့ဖက်စစ်အကြမ်းဖက်အုပ်စုဘက်ကစီနီယာစစ်ဗိုလ်တစုသုံးသက်တယ်လို့ပေါ့ဟာနှစ်ပေါင်း15နှစ်နှစ်20စစ်မှုထမ်းလာခဲ့ပြီးတော့တနက်ကိုကျွမ်းကျင်အောင်ပြစ်နိုင်ဖြောက်နိုင်စစ်တွေးကြုံရှိနေဆိုတဲ့စစ်သားဟောင်းနေတော်မှအခုတဖြုတ်ဖြုတ်တည်ပြီးမနေ့တည်းကမတွေ့ပါလိမ့်မယ်ရသေးတော်မှအလံပြူထောင်လက်နဲ့ချကြတဲ့တုံကြီး6ချားနေတဲ့စစ်သားအုပ်ကြီးစစ်မှုအတွေ့ကြုံကနှစ်ပေါင်း20အစိတ်ရှိကြတဲ့လူတွေသူတို့တော်မှတုံကြီး6ချားဆိုတာနဲ့အလံပြူထောင်ပြီးတော့လက်နဲ့ချဖို့အလူရဲ့ကြိုးစားလာတဲ့အချိန်မှာလေဒီနှစ်လလောက်ဆက်ရက်တို့တင်တန်းလေးပြီးတနက်ပေးကြိတ်ကောင်းနှစ်လလောက်ပဲစစ်တင်တန်းအပြင်းထန်မောင်းပြီးတော့တင်ပေးလိုက်တဲ့လူတွေနဲ့ဘလို့သွားစစ်တိုက်မှာလေတဲ့ချင်းနေရှုံးမှာပဲပေါ့ဆိုတော့
ပြီးတော့သူတို့ကလည်းပြောသေးတယ်ဒီလောက်တော့မှရှေ့တန်းမှာအလံပြူထောင်လက်နဲ့ချနေကြတဲ့အချိန်မှာဒီလကောင်ကြီးလက်ထဲတနက်ပေးလိုက်ရင်လည်းပဲတဲ့ PDF တွေလက်ထဲတော်လိုင်းတက်တွေလက်ထဲကိုတနက်တွေပါသွားမှာပဲတဲ့အဲ့တော့သူတို့ချင်းချင်းပြန်ပြောတာကအေးလူတစ်တွေရောက်လာတဲ့ကောင်ကြီးခိုင်းတဲ့တိုင်းမလှုပ်လို့ရှိရင်လက်နဲ့ချပြီးတော့ထွက်ပြေးမယ်ရှိရင်သူတို့အကုန်လုံးကိုခေါင်းဆောင်စစ်ပိုးတွေရပဲတခါပြစ်တက်ပြီးရင်တော်လိုင်းတက်ဖွဲ့ကအခုမှစစ်မှုထမ်းလာတဲ့လူငယ်တွေကိုရဲဆဲဆဲပြစ်တက်တယ်ဆိုတော့ပုံရင်မျိုးနဲ့နိုင်ငံတကာလှည့်ဖြားနိုင်မှုစီးစင်လူအမျိုးများတတ်ဖြတ်သွားတယ်ဆိုတော့ပုံရင်မျိုးလှုပ်ဖို့လှုပ်ဆိုပြီးတော့လူပြည်သူအမျိုးများကိုနင်းချေပြီးတော့သူတို့လိုချင်တဲ့ဟလာအကျန်းဖက်လုတ်ရက်တံတန်းဖန်တီးမှုစက်တင်လဲကိုလူငယ်အခုအတင်းအမဆူဆောင်းခံရတဲ့လူငယ်တွေကိုတွတ်သွင်းဖို့လှုပ်နေပါတယ်ဆိုတော့ပြည်မဆိုလို့ခေါ်တဲ့မြေပြန့်ကနေပြီးတော့အတင်းအမစစ်မှုထမ်းခံရတဲ့လူငယ်တွေအခုဆိုရင်မကြခင်ရပိုင်းတော်တွင်ဒီမိုးမကြခင်အပြင်းထန်ထိုးစစ်ပြန်ဆင်မှုကြိုးစားနေတဲ့ဖက်စစ်ကျမ်းဖက်တွေရဲ့ဒလဇက်လက်နက်တပ်စင်လူသားအရေကဘာကဘာတွေတုံးခဲ့တယ်လို့လူသားလိုင်းပုံစံနဲ့အတင်းဝင်သိမ့်ဝင်ထိုးမတို့မှအင်အားရှိရဆိုနိုင်ငံတကာပြတ်တနိုင်ဖို့အတင်းအမယူနီဖောင်းပေးဝယ်ဆိုတဲ့အစီအစဉ်ထဲမှာထည့်သွင်းအသုံးချခံရပါလိမ့်မယ်ဒါပေမဲ့ကျွန်တော်တို့တော်လိုင်းရေးဖက်မှာလည်းပဲအမြောက်များစစ်တပ်နှန်းတွေဆင်းနေတယ်မတူတာကကျွန်တော်တို့တော်လိုင်းဖက်မှာပြည်စုံလုံလောက်တဲ့ယူနီဖောင်းလက်နက်မရှိပေမဲ့စိတ်သက်ခွန်အားပြည်သူတက်ကာဝေးရမယ်ဆိုတဲ့ပြည်သူစစ်သားစိတ်တွေကအပြည့်ရှိဖက်စစ်ကျမ်းဖက်တွေအတင်းအမစစ်မှုထမ်းခံရတဲ့လူတွေကပြည်သူစစ်သားစိတ်နဲ့အလုပ်လုပ်ရမယ်လူတွေမဟုတ်ဘူးဖက်စစ်စစ်ဘိုလ်တစုအာဏာတီးဖို့သူတို့ရဲ့လောဘဇောတွေအတွက်ကိုအသက်ဆိုးလောဘဇောအတွက်သက်ဆိုးရှင်နိုင်မှုအတွက်လူငယ်တွေရဲ့အသက်ကိုစည်ဒင်းပြီးတော့လှုပ်မာလာဖြစ်တယ်ဆိုတော့ဒီကနေ့မနေ့အတွက်နှုတ်ဆက်စကားလေးနဲ့ဆက်ချက်ချင်းမြောက်မနေ့တုန်းကတေးဘူးတဲ့နေမျိုးစင်ကစကားပြောခြင်းနဲ့အခုထိုင်းဝင်ကြီးချုပ်ဟောင်းဒီရင်လက်ကိုကုလသမဂ္ဂကနေမြမဒီအထူးတန်တမန်ဖြစ်ခန့်လိုက်တဲ့ဆိုတဲ့တည်င်းအပေါ်မှာကျွန်တော်တို့သတိထားပြီးတော့ကြိုဆိုရမှာဖြစ်ပါတယ်သူကိုယ်တိုင်လည်းပဲစစ်အာဏာသိမ်းခံရလို့ထွက်ပြေးသွားခဲ့ရတဲ့မောင်နှမနှစ်ယောက်ထဲကတယောက်ဖြစ်တယ်အဲ့တော့ထိုင်းနိုင်ငံရဲ့လက်ရှိရှုပ်ထွေးချက်ရဲ့အခြေအနေတွေကနိုင်ငံရေးကစားမှုကစားကွက်ထဲမှာဒဇုံတရားသူတို့ရဲ့လက်ရှိအာဏာရထားတဲ့အဝင်းဝိုင်းကိုထိန်းသိမ်းနိုင်မှုအတွက်မြမအရေးကိုတတိကြီးကြီးထားပြီးကိုင်းတွေကစားလိုက်မယ်လို့ယူဆသလိုတစ်ဖက်ကလည်းပဲထိုင်းနိုင်ငံမှာလည်းပဲကြိုးစားလာနိုင်မှုရှိတဲ့အာဏာရှင်စနစ်အပြည့်အစုံချုပ်ငြိမ်းရေးအတွက်ကိုလည်းခြေလှမ်းတစ်ခုဖြစ်ဒန်းစာတစ်ခုဖြစ်သူတို့သုံးလာနိုင်ခြင်းရှိတယ်။အခုလောကသမဂ္ဂအာဆီယံတရုတ်အိန္ဒိယနိုင်ငံအားလုံးကလည်းပဲလက်ရှိဖြစ်ပေါ်နေတဲ့မြမအကြက်တဲ့ဟာဒေတာရင်းမတည်ငြိမ်မှုကိုဖြစ်ပေါ်စေနိုင်ပြီးအခုပုံမူဆိုးရွားလာနိုင်ခြင်းရှိတဲ့အတင်းအဓမ္မစစ်မှုထမ်းမှုလူသစ်တွေကိုပါတာဆွဲခေါ်တနက်တက်ဆင်ပြီးတော့နိုင်ငံသူနိုင်ငံသားအချင်းချင်းတေတွင်းကိုပြင်းပြင်းထန်ထန်ပို့လာမယ်ဆိုတဲ့အစီအစဉ်ကိုလည်းသူတို့တွေအနေနဲ့ကြိုမြင်ပြီးတော့တဆန်းသမျှကာကွယ်ဖေးမထိန်းသိမ်းပေးနိုင်လိမ့်မယ်လို့လည်းကျွန်တော်တို့မျှော်လင့်နေအပြည့်သဘောနဲ့ရင်လက်ကိုကုလသမဂ္ဂကိုယ်စားလှယ်ဖြစ်လာတာကိုလည်းကျွန်တော်တို့အနေနဲ့ကြိုဆိုတယ်လို့ပဲပြောပြရစီတိုးတော်သူဘလို့ဆက်ခြေလှမ်းသွားမလဲဖက်စစ်အကြမ်းဖက်တွေနဲ့ဘလောက်ဒီလုပ်ပြီးတော့အပေးယူလုပ်ပြီးတော့သူတို့အကျိုးစီးပွားကိုဦးစားပေးမလားမြန်မာနိုင်ငံသူနိုင်ငံသားတိုင်းရင်းသားအားလုံးရဲ့အကျိုးစီးပွားကိုဦးစားပေးမလားကုလသမဂ္ဂရဲ့အဲဒီမြန်မာနိုင်ငံဆိုင်ရာအထူးတန်တမန်အသစ်ကခြေလှမ်းကိုကျွန်တော်တို့သတိထားစောင့်ကြည့်ရင်းနဲ့ဒီမိုးမတိုင်ခင်မှာမိုးမတိုင်ဆိုဧပြီ May June ဒီနှစ်လအတောတင်းမှာကျွန်တော်တို့တိုင်းပြည်ပြည်သားများအားလုံးကအတင်းတမစစ်မှုထမ်းခံရနိုင်ရဲ့ဆိုပြီးတော့ကန်ဆယ်ပေးပေါက်ထားပြီးတော့ဘာလို့လို့လောက်ကံမှမသိတဲ့လူသားလူငယ်အားလုံးရောမြေပြန့်မြို့ပြကြီးဒီမှာစိတ်ဆင်းရဲသောကဖီစည်းစွာနဲ့တည်ကျင်တယ်ကွာမထူးတော့ပါဘူးကွာငါတို့ဘဝ၃နှစ်လုံးလဲငါတို့ငြိမ်ကုန်နေကြရပြီအခုတော့ငါတို့ကိုမဖြစ်မနေစစ်ထဲဆွဲသွင်းလာပြီဆိုတော့ငါတို့တခုခုရွေးချယ်မှရတော့မယ်ဆိုပြီးတော့စဉ်းစားနေတဲ့လူတန်းစားတွေအတွက်ကောကျွန်တော်နောက်ဆုံးအကြံပေးစကားပြောလိုက်ချင်ပါတယ်ဒီနှစ်လတော်တွင်းမှာသာနိုင်ငံသူနိုင်ငံသား90ရာခိုင်နှုန်းခန့်အနည်းဆုံးများ60ရာခိုင်နှုန်းခန့်ကပဲမဖြစ်မနေငါတို့တော်လိုင်းကြီးထဲမှာဝင်တိုက်မှရမယ်ဆိုပြီး must do လုံးပါရပြီးပိုင်းဖြတ်ကြပြီးရရနီလန်းနဲ့ဝိုင်းကူဝိုင်းတိုက်မယ်ဆိုရင်ရဲ့ရဲ့သာကြံတော့တဲ့ဖက်စစ်ကျမ်းဖက်တက်တွေနောက်ဆုံးကြည်နောက်ဆုံးခဲရန်နဲ့ရသလောက်ရန်ကားဖို့ကြိုးပမ်းနေတဲ့ဖက်စစ်အာဏာရှင်တွေအခုချိန်မှာစိတ်တက်တွေဂျုံဂျုံကြပြီးတော့အလံဖြူတွေတတပြီးတပြွာတိုင်ရင်တစ်ခုတစ်ခုလက်လူဆုံးရှုံးနေရတဲ့ဖက်စစ်တက်တွေနောက်ဆုံးချိန်ဖြစ်အောင်အားလုံးဝိုင်းဖန်တီးနိုင်ပါလိမ့်မယ်ကိုနဲ့မဆိုင်ဘေးထိုင်ကြည့်ပြီးတော့အိစားကာမဤသုံးဝနဲ့ပဲပျော်ပါနေကြတဲ့လူတိရစ္ဆာန်တွေအဖြစ်ဆက်နေကြတဲ့လူတွေထဲမှာခမည်းမပါပါစီနဲ့လို့ဒီလိုက်ကိုကြည့်နေတဲ့လူအလုံးကိုလေးစားတဲ့စကားနဲ့အကြံပြုစကားပြောကြရင်ကျွန်တော်ဒီကနေ့မနေ့နှုတ်ဆက်ပါတယ်တော်လမ်းမနေ့ခင်းမှာကျွန်တော်ကမနေ့ကတည်သွားပြီလို့ပြောနေတဲ့မိတ်ဆွေတွေကိုလည်းမြစ်တာပို့ပါတယ်ယေရှုတင်ပါတယ်ဟုတ်ကဲ့ဒီလိုလေးကဒီလောက်ပါပဲเนาะအစအဆုံးကြည့်ပြီးတဲ့သူအရောက်စီတိုင်းကိုအထူးပဲယေရှုတင်ပါတယ်ခင်ဗျာကျွန်တော်တို့ခဏနေကြမှာနောက်ထပ်တရေတပုတ်ဗီဒီယိုတပုတ်နဲ့ပြန်တွေ့ကြမယ်เนาะ